ရိမေတ္တေယရဲ့ဘုရားအကြောင်းပေါ့လေဘုန်းကြီးတို့ဗဒ္ဒကဘာကြီးမှာနောက်ဆုံးပွင့်တော်မူမဲ့ဘုရားဘုန်းကြီးတို့ကံကောင်းပါတယ်ဘာဖြစ်လို့ကံကောင်းတာတုံးဆိုတော့ဘုရားနှစ်ဆူကြားမှာလူဖြစ်ရလို့ဘုရားနှစ်ဆူကြားဘာဖြစ်ရလို့သူကတိဘဝကောင်းကြီးကိုရနေတာကိုကုသိုလ်ကံကိုသိအထင်မသေးနဲ့ပရိသတ်ကြီးတို့ကောရမပွင့်တော်မူသွားတဲ့ဘုရားမမီလိုက်ရပေမဲ့လို့သာသနာတော်ကြီးနဲ့ကြုံရတယ်ဒီသာသနာတော်ကြီးကုံသွားပြီဆိုရင်ဟိုးနောက်ဘုရားပွင့်မို့လို့အရိမေတ္တေယဘုရားဆိုတာကြံသေးတယ်အဲ့ဒီမေတ္တေယဘုရားအရိမေတ္တေယဘုရားအများခေါ်နေတာတော့အရင်မရေယနဲ့မဟုတ်ပါဘူးပရိသတ်ကြီးစာလိုပြောရင်တော့အရိမေတ္တေယအရိဆိုတာကယံသူမေတ္တေယဆိုတာကမေတ္တာကိုယ့်ဘောမှာယံသူလို့ဆက်ဆံတဲ့ပုဂ္ဂိုလ်ဘောမှာတောင်မှမေတ္တာထားနိုင်တဲ့ဘုရားမို့လို့အရိမေတ္တေယမိမိရဲ့အပေါ်မှာယံသူလို့ဆက်ဆံတဲ့ပုဂ္ဂိုလ်များပေါ်မှာတောင်မှမေတ္တာထားနိုင်တဲ့ဘုရားကိုအရိမေတ္တေယဘာဘုရားတဲ့လေအဲ့ဒါပါဠိစလုံးကြလေးပြောအရိမေတ္တေယအရင်မရေယနဲ့ဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒါကအဲ့ဒီတော့ဘုန်းကြီးတို့ဒီဘုရားရှင်ကိုရောမြတ်ကြီးတွေပွင့်သွားတာကိုလေးစုသောဘုရားပွင့်သွားတာကိုရှေးစတော်ကြီးများကဥဒ္ဒင်ကမတယောနာဝါဩဟိနာတထနာရုဟာဣဒာမိအဒနာဒိဋ္ဌာဧတန္တာနာဂတာရုဟာဘွန်တော်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဣဒကပ္ပေယေဝဗတ္တကဟုထုံးမြရောင်လင်းဤငါတို့ကဘာအတွင်၌သာလျင်ဣဒဒီပေဇဗုဒိဟုတွင်မီတောင်ထွန်းဤငါတို့တောင်ကျွန်းကြီး၌သာတယောတိတ်သောနာဝါကကုတံကောနကတ္တပဟုနာမစိုက်ချွန်အောင်တကိုနှင့်ပြောင်းဝညီညီသုံးစင်းသောဖောင်တော်ကြီးတို့သည်ဥဒ္ဒင်ကမံစီသံမောင်းသံမြေလုံးလျံ၍ချိတ်ညာသေးသေးသိမ့်သိမ့်လဲအောင်မဆဲဆဲပြန်ကြရဲ့ပြန်မြတက်ဆံတော်မူကြလေကုန်မည်တတ္ထထိုနိဗ္ဗာန်ကတို့တောင်ရွှေမြို့သို့နိဗ္ဗာန်ကတို့တောင်ရွှေမြို့သို့ဆောင်ပို့ကဲသွင်းဖောင်းတော်ကြီးသုံးစင်းတို့၌တုံမေတန်ရောစဉ်မိခင်မင်းကြည့်၍မညီနိုင်ကြဘုံဘဝမှာမထကြညောင်းသင်လူအပေါင်းတို့သည်အနာရုဟာဖောင်ကြီးကိုများမမြင်ရပဲလွယ်ကြီးလွယ်လျက်ရှောင်လွယ်ဖဲသုံးမစည်းလိုက်ကြရကုန်သည်ဖြစ်၍ဩဟိနာအိုလာသေးလာတဖွာဝါနှင့်ရှေလျာမစုံမိမတုံမဲ့တခုတ်ခုတ်တောက်ဘေးကြီးရောက်၍ထွက်ပေါင်းမရကြံရည်၍နေကြရလေကုန်မည်ဣဒာပိငါတို့ဖယားထင်အရှားပင်ငါတို့ဖယားထင်အရှားပင်တရားတိုင်မောင်းပဲ့တင်ဆောင်များရိုင်ညောင်းစော်ညံစီတော်တန်နှင့်ထက်ဆံဟိဖောင်းတော်ကြီးကိုလည်းပဲဒိဋ္ဌာယေဝဖယားဖောင်းမှုမဖူးရလိုက်မထိုက်မနာရှင်တော်ထမ်းသည်တရားသံဃာယရဏဟုရောက်ဝါထွန်းပပယ်ပိုင်းမြကိုဝေကမုံမုံမြင်ယုံသာမြင်လိုက်ကြရကုန်၏အတနာကတို့ဖောင်းကလက်ဆောင်တဖို့ဒါနသီလဘာဝနာကောင်းမှုမဆုမထားလက်ကင်ပါကြခြင်းကြောင့်အနာရုဟာသင်္ဘောဖောက်စီမာလိန်ကြီးက
အနိမခံဟိဟိညာမြကြောက်ကံတွန်းထုတ်နောက်ပြန်ရုပ်လျက်ခွာဆုပ်လေပြီစက်ကုံဟိသဖြင့်မစီမလိုက်ကြကုန်မဲသာဩဟိနာဤမှာပဲကံခရဲ့ကျမ်း၌ပင်မရှိရောတမောမောဖြင့်ဟေဩညီတာကြံရ၍နေကြရလေကုန်မည်အနာဂတေမိတေများစွာများမကြာမီဆန်းလာလူနီးဖောင်တော်ကြီး၌အရုဟာအရုံလာယအမြန်ခုံကူဖောင်တော်ဦးကစူးစူးမြိုင်မြိုင်လက်ဥထိုင်၍စီးနိုင်ကြပါစေခြင်းကြိုးငါတုံမေတန္တရာဘွယ်ကြံတစ်ဖက်ကံသို့ထွက်လန်းလို့ညောင်းသင်သူတော်ကောင်းတို့သည်ဧတံတုကတို့ဖောင်းကလက်ဆောင်သဖို့ဒါနသီလဘာဝနာကြီးကိုကတို့ဖောင်းကလက်ဆောင်သဖို့စာကသီတိဒါနသီလဆိုတဲ့ဘာဝနာကြီးကိုအပြည့်ခုကဩရှာမိ၍နေကြရကုန်ရာတည်းပွင့်တော်မူသွားတဲ့ဘုရားလေးစုဒီဘုရားလေးစုဟာဘုန်းကြီးတို့သုံးစုဘုရားကတော့ပြောမနေနဲ့တော့သာသနာလည်းမတွေ့လိုက်ရဘူးဘုရားလည်းမဖူးလိုက်ရဘူးလေးစုမြောက်ဘုရားဖြစ်တဲ့ဂေါရမမြတ်စွာဘုရားရှင်ကိုရောမြတ်နဲ့ဘုန်းကြီးတို့တေလွဲသွားတာပြေတတ်တယ်2550ဘုန်းကြီးတို့2550လောက်နောက်ကျသွားတယ်2550လောက်တာဆိုရင်ဘုရားပြိဋိဘံမဆံခင်လေးဘုန်းကြီးတို့ကပ်ပြီးတော့ဖူးလိုက်ရရင်သိတ်ကံကောင်းတယ်ပေါ့အဲ့တော့ကဘုန်းကြီးတို့ဘယ်ရောက်နေကြမှမသိဘူးဒီတော့ဒါပဲမဲ့လို့အာမပြတ်ပါနဲ့တဲ့မြတ်စွာဘုရားပွင့်တော်မူသွားလို့ဘုရားကိုမဖူးလိုက်ရတော့လည်းပဲအဲ့ဒီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ထားတော်မူခဲ့တဲ့သာသနာဒီနေ့ဘုန်းကြီးတို့တရားရှိခင်စိတ်ကောင်းဝင်တဲ့သူတော်စင်တွေတွေ့နေရတာကံကောင်းတယ်တဲ့ဆိုကြည်ပါကံကောင်းမြတ်စွာသာသနာကံကောင်းသူသာတွေ့နိုင်တာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်ကြီးကိုကံကောင်းတဲ့သူတွေသာတွေ့နိုင်တယ်တဲ့အဲ့တော့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ကံဆိုးနေသလားကံကောင်းနေသလားအေးအတိတ်ကံကကောင်းတဲ့အလုပ်တွေကိုလုပ်ခဲ့လို့အခုဘဝမှာလည်းပဲကောင်းတဲ့သာသနာတော်ကြီးနဲ့တွေ့လို့တို့ဟာအတိတ်ကကံကောင်းနေအများကြီးစုဆောင်းခဲ့တာပဲအေးအဲ့ဒီတော့ကောင်းနေတဲ့ကံတွေကိုတစ်စင်းနဲ့တစ်စင်းမြင်ပြီးတော့ကောင်းတဲ့ကံတွေပဲဆက်ပြီးတော့သွားမယ်ဆိုရင်ဟောဘုန်းကြီးတို့နောက်ဆုံးပွင့်တော်မူမဲ့အရိမေတေယမြတ်စွာဘုရားဖူးတွေ့ရမယ်